စစ်တုံဆိုင်တောင်သူတွေရဲ့ပုံမှန်ကြမ်းခင်းဆေးဟာ455,000ကျပ်ဝန်းကျင်သာရှိပေမဲ့လာမယ့်ဒီဇင်ဘာလမိုးကြက်သွန်ဆေးကွက်မှာတောင်သူတွေရဲ့ကြမ်းခင်းဆေးဟာအနည်းဆုံး1,000ကျပ်ဝန်းကျင်အထိရှိလာနိုင်တယ်လို့ကျပ်သွန်အသင်းနဲ့တောင်သူတွေကရှင်းပြနိုင်တဲ့ဌာနကိုပြောပါရယ်လက်ရှိမိုးကြက်သွန်စိုက်ပျိုးတဲ့အခါမှာအသုံးပြုရတဲ့သွင်းအားစုနဲ့စက်သုံးစီတို့ဈေးအဆမတန်မြင့်တက်မှုတို့ကြောင့်တောင်သူတွေရဲ့ကြမ်းခင်းဆေးဟာမြင့်တက်လာနိုင်တာဖြစ်တယ်လို့မြန်မာနိုင်ငံကျပ်သွန်ဤကျပ်သွန်ဖြူနဲ့စပူဆောင်တင်းညာစိုက်ပျိုးထုတ်လုပ်တင်းပို့ရောင်းချသူများအသင်းဥက္ကဋ္ဌဦးခင်ဟန်းကစီအန်အန်သတင်းဌာနကိုပြောပါရယ်အနည်းဆုံးတော့800-900,000တော့ဝယ်ရမှာပဲနေမှာတို့ကဒါဟိုလက်ရှိအနေအထားအရအကုန်လုံးဈေးကြီးနေတာဒီစရောဈေးဟိုဟာခုနတမီရောစာပုဒ်သရောအကုန်ဈေးကြီးနေတာလေဈေးကြီးနေတော့တို့ရဲ့ဟိုစိုက်ပျိုးဈေးကလည်းမြင့်မှာပဲအခုကလူပြည့်တောင်မှ800,000ဖြစ်နေတော့တစ်ခွက်ကိုကျတော့ဒီဒါလည်းရမ်းများတယ်လို့ပြောလို့မရဘူးအခုလိုနှစ်ဆတက်တာတို့သုံးဆတက်တာတို့ဓာတ်စီဆို5ဆရှိတယ်ကျန်တဲ့ဟာတွေတက်တာတွေကတချို့ဆိုနှစ်ဆရှိတယ်တချို့ဆို3ဆရှိတယ်ဘတ်ကားကအစား2ဆလောက်ဖြစ်နေတာအားလုံးကမဖြစ်လို့တက်ကြတာကြီးပဲဖြစ်တာလေငွေဖောင်းပွားမှုကြောင့်အဓိကဖြစ်တာပေါ့နောက်ခုနတိမ်ပိုးဆောင်စီတေအကုန်ကြီးကြီးတယ်အနေထားအရာရှိသမျှအကုန်တက်နေတာဒီဟာတစ်ခုတည်းမဟုတ်ဘူးအဲ့လိုအနေထားအရာဒီလိုကတော့ကျေကလူသားစားခက်မှာပဲကျတူဆိုင်တောင်သူတွေနဲ့ဂုံတွေဟာကိုဗစ်နဲ့ရာသီဥတုအခြေအနေတို့ကြောင့်2020-2021ခုနှစ်တို့မှာနှစ်နှစ်ဆက်တိုက်အရှုံးပေါ်ခဲ့ကြတဲ့အတွက်အခုနှစ်နွေကျက်သွန်စိုက်ပျိုးမှုမှာစိုက်အေကလျှော့ပြီးစိုက်ပျိုးခဲ့ကြပြီးတဲ့နောက်ဈေးကောင်ရရှိလာကြတာဖြစ်ကြောင်းလည်းသိရပါဗျ။လက်ရှိမှာကျက်သွန်တွေဟာပြည်တွင်းလက်ကျန်နေနေတဲ့အတွက်ကြောင့်ဈေးကွက်ထဲမှာ3000ကနေ3500ကျက်အထိပေါက်ဈေးတွေရှိနေပြီးတော့တချို့နယ်မြေဒေသတွေမှာ4000နီးပါးဈေးရှိကြောင်းနဲ့ဈေးကြတော့ပါကတောင်သူတွေထပ်မံအရှုံးပေါ်နိုင်တယ်လို့လဲကျက်သွန်ဆိုင်တောင်သူဦးကုတ်ကိုလေးက CNN သတင်းဌာနကိုပြောပါရယ်ဒီအခြေခံတော့ဈေးကကျွန်တော်3000ဖြစ်သွားပြီကိုပြန်ရောင်းတော့ကျွန်တော် 3500 လောက်တည်းရောင်းတာဆိုတော့ကျွန်တော်တို့တောင်သွားရတဲ့ကုန်ဈေးနှုန်းကွာမြင့်နေရဆိုတော့လက်ရှိဈေးနှုန်းတွေကျသွားပြီဆိုရင်တောင်သူကထပ်ရှုံးအောင်ပါပဲအဲလက်ရှိဖြစ်နေတဲ့အနေအထားဆိုရင်တော့ဒီတဲ့များမှာပဲများဖို့ပဲသိကြတယ်ပေါ့အမှန်ရကျက်သွန်ကဒီနေ့အနေထားကကျွန်တော်တို့အဟောင်းကခဏနေကျွန်တော်ရှိနှစ်လဆိုရင်ကျွန်တော်ပြတ်မယ်လုံးလုံးပြတ်သွားမယ်အနေထားဖြစ်တာဟိုခါတိုင်းကစက်သွန်အဟောင်းကဟိုကကျွန်တော်တို့ဒီ12လပိုင်းထီတောင်နေတာဟိုဒီနေ့ကျတော့17လပိုင်းတွင်ကျွန်တော်တို့တော်တော်ဒီအဟောင်းစက်သွန်မကြံတဲ့လောက်ဖြစ်မှာပါတနိုင်ငံလုံးတိုင်းတာနဲ့နှစ်တိုင်းမှာကအဟောင်းစက်သွန်ကကျွန်တော်သိန်း60လောက်ကျန်မယ်ဆိုရင်ဒီနေ့မှာ20လောက်ပဲကျန်မှာပါဒါဟိုပါဗောနော်ဟိုရှင်းထုတ်ပြီးပြတာဗောအတိအကျရဲ့လို့တော့မဟုတ်ဘူးဗောဘရင်တော်ကုန်စီတိုင်းကိုတရက်လျင်ပြန်ပြကြက်တုံကအစီရေ20ခန့်ဝင်ရောက်ပေမဲ့လက်ရှိမှာကြက်တုံဟာပြည်တွင်းလက်ကျန်နေနေတဲ့အတွက်ကြောင့်ဈေးကောင်းရရှိနေတဲ့အတွက်ပြည်တွင်းဝယ်လို့အားလဲစားသုံးမှုတို့မှာနေပါလာကြောင်းသိရပါဗျဈေးကွက်မှာနေကြက်တုံနေဈေးကောင်းရရှိတဲ့အတွက်ကြောင့်လက်ရှိမိုးကြက်တုံစိုက်ပျိုးနေမှုမှာစိုက်အေကပုံမှုများပြလာနိုင်ကြောင်းနဲ့တောင်သူတွေအနေနဲ့ပြည်တွင်းရာသီဥတုအင်းဒီချင်းနိုင်ငံတို့ရဲ့ရာသီဥတုအခြေအနေတို့ကိုစောင့်ကြည့်ရမှာဖြစ်တယ်လို့ကျက်သွန်အသင်းနဲ့တောင်သူတွေကပြောပါရယ်။လက်ရှိမှာကျက်သွန်တွေကိုတော့ပြပနိုင်ငံတွေဖြစ်တဲ့ထိုင်းနဲ့ဗီယက်နမ်နိုင်ငံတို့ကိုတင်ပို့နေပြီးနိုင်ငံသားသုံးငွေတွေဈေးမြင့်တက်မှုကြောင့်ဈေးကောင်းရရှိနေကြောင်းလည်းသိရပါရယ်။